Democracy အကျိုးပြုကရင်တပ်မတော် DKBA ရဲ့လွှတ်လတ်နေတဲ့စီဥစချုံနေရာကိုဒုတိယစီဥစချုံဖြစ်သူဒုတိယပုံချုပ်ကြီးစောစတိကိုဒီကနေ့စက်တင်ဘာလ23ရက်နေ့မှာတာဝန်ပေးအပ်လိုက်တယ်လို့ DKBA ကထုတ်ပြန်ခဲ့ပါတယ် DKBA မှပုံမကြီးစောကျော်တန်းထက်ကဟုတ်တယ်ဟုတ်တယ်ဟုတ်တယ်နေကြစာမပါတဲ့တိုင်းနေကြနော်ကျွန်တော်လည်းဘောလုံးသမားကွန်ပဏီနေနဲ့ဟိုပါတယ်နေစာမကလို့ပါလေကြဟုတ်တယ်ဟုတ်တယ်အမတတိယကြေးလားအဲ့တော့အပေါ်ပိုင်းရနေဆိုတာတော့အဲ့လားတော့ ဒါကတော့ပြလို့ရပါလားဟုတ်ကဲ့ပါတကပအစေဥစည်းချုပ်ပိုလ်ချုပ်ကြီးစောမိုးရှိဟာ2022ခုနှစ်ဇူလိုင်လ20ရက်နေ့ကကိုပိယောကနဲ့ရန်ကုန်တပ်မတော်အတဲယောကအထူးကူစေယုံမှာကွယ်လွန်သွားခဲ့ပါတယ်အဲဒီနောက်ဒီကပအစေဥစည်းချုပ်နေရာလဲလှယ်နေတာကြောင့်ဒီကနေ့စက်တင်ဘာလ23ရက်နေ့မှာတကပအစေဥစည်းချုပ်အဖြစ်ဒုတိယစေဥစည်းချုပ်ဖြစ်သူဒုတိယပိုလ်ချုပ်ကြီးကိုအတီးပြုတ်ခါလိုက်တာပဲဖြစ်ပါတယ် စိုးစစ်ချုပ်ခအားတာဝန်ပေးခြင်းကို DGPA ရဲ့ပဟိုကော်မတီရဲ့ဆုံးဖြတ်ချက်ဖြင့်ခအားတာဝန်ပေးအပ်ခြင်းဖြစ်ကြောင်း DGP မှပုံမကြီးစောကျော်တန်းထက်ကပြောပါရယ်ပုံမှန်တွင်စိုးစစ်ချုပ်ပြန်လဲရွေးချယ်နိုင်ရည်အတွက်တာမှုတွေစုံကြီးအစည်းအဝေးကျင်းပရမှာဖြစ်ပြီး၎င်းအစည်းအဝေးမှာ DGPA တာမှုအများစုရဲ့ဆန္ဒမဲဖြင့်ရွေးချယ်တင်မြှောက်ရမယ်လို့တမထားကြောင်းတီးရပါရယ် DGPA က1994ခုနှစ်မှာ GNU တက်မှာတဘောဓာကွဲလဲမှုတွေဖြစ်ပေါ်လာပြီးပုချုပ်ကြီးဇောလာပွဲဥဆောင်တဲ့ဒိုတက်တော့ပုတ်တာပါတာခရင်အမျိုးသားတက်မတော် TKPA ကိုဖွဲ့စည်းထူထောင်ခဲ့ပါတယ်။အဲဒီနောက်2010ခုနှစ်မှာတော့ဒီမိုကရေစီအကျိုးပြုခရင်တက်မတော် TKPA လို့အမည်ပြောင်းလဲကာယနေ့ထိရပ်တည်လှုပ်ရှားလျက်ရှိတဲ့ခရင်လက်နက်ကိုင်တပ်ဖွဲ့ပဲဖြစ်ပါတယ်။ TKPA က2015အောက်တိုဘာလ15ရက်မှာတနိုင်ငံလုံးအပစ်အခတ်ရပ်စဲရေးသဘောတူစာချုပ် NCA ကိုလက်မှတ်ရေးထိုးခဲ့ပါတယ်။